နှစ်သက်တဲ့ဣရိယာပုတ်သတ္တောင်သတ္တာရှိတဲ့ကိုနေဟန်ထားနဲ့နာဂတရားနာကြညာငါခန္ဓာလဲကြဟောလိုက်တဲ့တရားမှန်သည်မမှန်သည်ခန္ဓာနဲ့တိုက်ဆိုင်စစ်ဆေးဟုတ်ပြန်မှန်ပြန်တော့လည်းပဲအကျိုးရှိတယ်မရှိတယ်ဝေဖန်သုံးသပ်အကျိုးရှိသည်တော့မှလည်းပဲပြစ္ဆုတ်ပံသံတရားလောကီလောကုတ်မိမိသူတစ်ပါးနှစ်ဖြာသောကျိုးစီးပွားနဲ့ပြည့်စုံရလားလို့စီစစ်ဟေးဟုတ်လည်းဟုတ်တယ်မှန်လည်းမှန်တယ်ကျိုးလည်းရှိတယ်အကျိုးအဖြစ်လည်းပြည့်စုံတယ်ဆိုရင်ဒီအကျင်းဒီဓမ္မကိုတန်တန်ကိန်းဝတ်အောင်ချင်းချံကြောကုတ်အားထုတ်ယူမယ်ဆိုတဲ့စိတ်ဆန္ဒအာတိတပြင်းပြင်းပြပြနဲ့တရားနာကြသာသနာတော်နှစ်2560ခုနှစ်စင်ကာပူနိုင်ငံသစ္စာပါရမီဓမ္မရိပ်သာကြီးဘုဂဝိပဒနာပြိပပြန်ပွားရေးအဖွဲ့အစည်းတည်ကျိုးတော်ဆောင်လူကြီးမြင်းများနဲ့တရားတရားထက်တန်ကြကုန်သောမျိုးကောင်းသားမျိုးကောင်းသမီးတစုတို့ကမျိုးတော်လေးပြင်ရရှိခွင့်ကနိဗ္ဗာန်ရောက်ကြောင်းတရားများ나ယူမှတ်သားလိုကြကုန်သောဓမ္မမိတ်ဆွေသတော်စင်ပေါင်းတို့အတွက်ကောင်းမြတ်သည်မနတိကာရဖြင့်ရှင်ပါပြုလုပ်အပ်တဲ့မောကဝိပဒနာအလုပ်ပေးတရားပွဲများဖြစ်လေသောကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာများဆင်ရထားပြီးတော့ဦးဇင်းတို့နဲ့တကွာအခုတရားနာလာကြကုန်သောအမိဖာညီကိုမောင်နှမအပေါင်းတို့အားအပေစင်းရဲ့တန်တရာစင်းရဲ့ကကြွအောင်လော့အောင်ကဲတင်သွားတော်မူတဲ့ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးခန္ဓာညာရောက်သစ္စာဆိုင်အောင်ဟောကြားသွားတဲ့တရားဓမ္မများဥထိပ်ထားပြီ။အဲဒီဥပနိဒယအတိုင်းပဲတရားနဲ့ပဲဂျေဇူးဆက်ကြပါစို့ဆိုတော့မနေ့ညတုန်းကဟောခဲ့တယ်။တို့ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေစေတနာတရားတရားထက်တန်ပြီ။လူကြတဲ့တန်းကြတဲ့နေဦးအနေနဲ့လည်းပဲကြိုးဆိုပြီးတက္ကလာကုသိုလ်ကောင်းမှုတွေလုပ်လူကြတန်းကြအဲလူကြတန်းကြတာနဲ့ပတ်သက်ပြီးလူနိဗ္ဗာန်ရောက်တယ်လို့ပဲလွယ်လွယ်ကူကူနဲ့လုံထွေပြီးထင်နေကြအနိဗ္ဗာန်ရောက်အောင်လူတတ်မှနိဗ္ဗာန်ရောက်မှာပဲအဲ့တော့နိဗ္ဗာန်ရောက်အောင်လူတတ်ဖို့လည်းသိရေးကြီးတယ်အဲ့တော့လူဒါနနဲ့ပတ်သက်ပြီးအင်္ဂုတ္တရနိကေကြီးများမှာဘုရားရှင်ကိုရောမြတ်သဗ္ဗညုတဉာဏ်တော်ကြီးနဲ့ဝေဖန်ပြီးအလူကိုရှင်မျိုးဝေဖန်ပြီးဟောထားတာရှိသင်္ကန်းလူတော့သင်္ကန်းလူဆုံးလူတော့ဆုံးလူကြောင်းလူတော့ကြောင်းလူယင်လူတော့ယင်အလူဒီလိုသာအလူကိုနာမည်တတ်ကြမယ်ဆိုရင်လူစရာပစ္စည်းရလဲတနေ့တစ်မျိုးတနေ့တစ်မျိုးဆိုအသစ်တွေအသစ်တွေပေါ်လာတော့အလူတွေနာမည်တက်လို့သရုပ်ခွဲလို့ပြီးနိုင်စရာအကြောင်းမရှိဘူးဟေ။ဒါကြောင့်လူတဲ့ပုဂ္ဂိုလ်ရဲ့ရည်ဝဲချက်ဒါလေးကိုယီမှန်းဒါလေးကိုခွဲခြားပြီးတဲ့ကလာအလူသရုပ်ခွဲရင်အလူဆိုတာရှင်မျိုးရှိပါတယ်။အလူဘယ်နှမျိုးအလူရှင်မျိုးရှိတယ်တဲ့အလူရှင်မျိုးတဲမှာအထမမြောက်အလူကသာလေနိဗ္ဗာန်ကြိုးပေးနိုင်ပါတယ်နိဗ္ဗာန်ရောက်နိုင်ပါတယ်ကွာရှေ့ခုနှစ်ခုသောအလူကတော့
လောကီကြိုးတော့ပြေးမှာပဲတဲ့ဒါပဲမဲ့မညံဖုံညာနိဗ္ဗာန်တော့မရနိုင်ဘူးဟေးဆိုပြီးတော့အလှကိုရှင်မျိုးဝေဖန်ပြီးခေါ်ထားတာရှိတယ်။အဲဒါကဒကာမတို့ကလည်းလှူကြတန်းကြကုညီကြစွန်ကြဲကြပေးကမ်းကြလှူတန်းကြတဲ့ပုဂ္ဂိုလ်တွေဖြစ်သောကြောင့်ကိုလှူတဲ့အလှဟာဘယ်စရင်နဲ့ဝင်နေတယ်လဲလို့လည်းသိဖို့လိုတယ်။ဘုရားချီးကျူးတဲ့လှူတဲ့ပါလာရင်လည်းဝန်သာယုံနဲ့တင်ရမနေနဲ့ရှေ့ဆက်ပြီးကြိုးစားဘုရားမချီးကျူးတဲ့ရှေးပိုင်းခဏခုမြောက်အလှထဲမှာပါနေရင်လည်းပဲဝန်းနေမနေနဲ့ပြင်ကြ။ဒါကြောင့်ကိုလှူတဲ့အလှဟာရှေးခဏမျိုးတဲ့ပါနေရင်လည်းဝန်းနေစရာမလိုဘူးပြင်လိုက်ဖို့ပဲလို့မှတ်စေချင်တယ်။ဘုရားချီးကျူးတဲ့အထမမြောက်အလှရှစ်ခုမြောက်အလှစည်ရင်နဲ့ပါရင်လည်းဝန်းသာယုံနဲ့ရပ်မနေဘဲနဲ့ဆက်ကြိုးစားဖို့ပဲလို့သဘောပေါက်ပြီးဒီအလှရှစ်မျိုးကိုယ်လူကြတန်းညဘယ်စရင်နဲ့ပါတယ်လဲလို့သိအောင်နားထောင်ကြည့်ခြင်းနဘတိလူကမနေ့ကပြောသလိုပဲရောက်လာလို့လူအလူရဲ့နာမည်လေးကဗားတဲ့တော့ရောက်လာလို့လူသူ့ရဲ့စိတ်ဆန္ဒကနိဗ္ဗာန်မဲ့ဖို့လူချင်းလို့လူတာတော့မဟုတ်ဘူးရောက်လာလို့လူတာကိုရှိကိုလူကမဟုတ်ကရောက်လာလို့ညနေချင်းဆိုင်တွေ့နေလို့အာနာပါနာနဲ့လှူတာမကောင်းတတ်လို့လှူတာအဲလိုလူမျိုးကိုရောက်လာလို့လှူလို့ခေါ်တယ်ဥပမာကိုကသမင်းစားနေတော့တငယ်ချင်းမိတ်ဆွေရောက်လာပြီဆိုဟာသမင်းဝင်စားသွားပါဦးလားဖိတ်ရတာပဲစားနေတော့ရောက်လာတာကိုအဲလိုဖိတ်လိုက်လို့ဟိုတငယ်ချင်းကနေပြီးသူလည်းပဲမွတ်သိမ့်နေတဲ့ပုံကိုအလိုရှိနေတဲ့ပုဂ္ဂိုလ်ဆိုဝင်ပြီးစားသွားရင်ကိုယ်ပိုင်နဲ့ဆိုင်နဲ့သမင်းအဟာရအစာအသောက်အဖျော်ကိုတစ်ဖက်သားပေးကန့်စွန့်ကြဲကူညီရရောက်တယ်အဲ့ဒါလဲအလှမြောက်တာပဲဒါအလှမမြောက်ဘူးလားမြောက်ပါဘူးမြောက်ပေမဲ့သူဒီနိဗ္ဗာန်မဲ့ဖို့လိုချင်တဲ့စိတ်ဆန္ဒပါသလားမပါရင်နိဗ္ဗာန်ရအောင်ကျင့်လဲကျင့်မှာမဟုတ်ဘူးရောက်လာလို့ဝတ္တရားအတိုင်းပဲအာနာလိုမကောင်းတတ်လိုသာတိဖြစ်ပေါ်ဗျာအဲလိုလှူလိုက်ရတဲ့အလှကိုရောက်လာ၍လှူလို့ခေါ်တယ်အဲဝိကြည်ပြွန်နေသူတော်ကြိုးပေးလိုက်မယ်ကိုယ်လည်းပဲအစာတောက်ဖြော်ပြီးပေါ်လိုက်မယ်သို့ပေမဲ့နိဗ္ဗာန်အကြောင်းစဉ်းစားခြင်းနိဗ္ဗာန်ရောက်အောင်ကျင့်သုံးခြင်းတွေမရှိတဲ့အတွက်နိဗ္ဗာန်တော့မရောက်နိုင်ဘူးဒီလိုလူမျိုးကိုရောက်လာ၍လှူလောကီကြိုးတော့မပေးဘူးလားဒါပေမဲ့နိဗ္ဗာန်တော့မရရောက်လာ၍လူပြီးတော့ကြောက်လို့လူမာလူပါလိမ့်ကြောက်လို့လူတယ်တစုံတယောက်တစုံတစ်ခုသောဘေးဥပ္ပတ်အန္တရာယ်ကြာရောက်လာမှာကိုကြောက်လို့ယင်းတဲ့ကကြီးညိုလွန်းလို့လည်းမဟုတ်ဘူးလေးစားလွန်းလို့လည်းမဟုတ်ဘူးကျေးဇူးတင်လွန်းလို့လည်းမဟုတ်ဘူးကြောက်လို့လူတာပါပြေလို့လူတာရိုးရာနတ်တွေကိုကိုးကွယ်ပတ်သားတာဘာဖြစ်လို့လဲလို့မေတော့ကြောက်လို့လူတာအုံဒီလေးလဲရမယ်ငပြောဖီးလေးလဲရမယ်မလဲရင်ကောင်းများကြိုက်မလားစီးပွားကြီးပွားများရုပ်လျော့မလားလို့ထင်ပြီးတော့မလဲခြင်းလည်းပဲလဲရတာပဲမပေးခြင်းလည်းပဲပေးရတာပဲအဲ့ဒါကြောက်လို့လူတာနောက်တစ်ချက်ကလည်းကိုယ့်ရဲ့ဂုံတိတ်ခါယော်ပါသွားမှကြောက်လို့တခါလေဖြစ်ညက်ပြီးလှူလိုက်ရတဲ့အလှမျိုးလည်းရှိတယ်။အဲဒီအလှမျိုးကိုလည်းပါတဲ့တော့ကြောက်လို့လှူတယ်။မနေ့တော့ကလည်းဒါပြောခဲ့တယ်။အဲတော့ကြောက်လို့လှူတာတွေလည်းလောကမှာများကြီးများကြီးရှိနေတယ်။ကိုယ်ကိုယ်တခါတခါမှာကိုယ့်ထက်လူကြီးကိုယ့်ဘောမှာဒုက္ခလေးပါလေးများပေးမဆိုးလို့ဒါမှမဝင်လည်းပဲကိုယ်သားသမီးစာမှုပဲဖြေထားတယ်။အဲ့ဒါစာစစ်တဲ့ပုဂ္ဂိုလ်တွေသွားပြီးတော့လူရတန်းကြပေးကြကမ်းကြလက်ဆောင်ပေးကြဒါဖြစ်လို့လဲလို့မေတော့ကိုယ်နဲ့နှီးနွယ်တဲ့ပုဂ္ဂိုလ်တွေနင့်နာသွားမှဆုံးရှုံးသွားမှဘာဖြစ်လို့ကြောက်လို့အဲ့လိုကြောက်လို့လူကြရတာကောမရှိဘူးလားရှိပါရဲ့နိဗ္ဗာန်မဲ့ပို့လူခြင်းလို့ဟုတ်ရဲ့လားမဟုတ်ဘူး
ကိုယ်တန်တန်တကတော့ဗေဒင်ကိန်းကန်လေးသွားမေးရင်ရာဟုတဲ့ရောက်နေတဲ့စနေချိုစီးနေတယ်ဒါကြောင့်ငါလေးသက်စိလွတ်ပါလားမွေးနန်တော့ဖရာသွားပြီးရေသက်ပဲပါလားဖရာဒူဒူပါပဲဗျာကိုမွေးနန်ကဖရာလေဖရာပါပဲတခြားသောအယံမျက်နာလှဲ့တရင်သုံးနေတဲ့ဖရာလေပါတယ်တော့ဒါပေညူတာရွှေညံတော်ရှင်ဖရာရဲ့ဂုံကျေးဇူးတွေကိုတတိယဖို့အတွက်အာယုံပြုစရာပစ္စည်းဖြစ်ထုတ်လုပ်ထားတဲ့ဟုတ်ဒိတ်သဇေဒီတွေပဲတော့ဗိမဲအဲ့ဒီဖရာတွေတွေ့ရင်အိုးဂယုတော်မနဲ့တော့မဆိုင်ဘူးကိုဂျိုပြင်းနံကြီးလောက်ရမယ်ဖရာရှိရအောင်တက်တော့ရိုက်ချီတက်ချီတက်ပြီးအဲ့ဒီကိုအရက်ဒေသကဖရာမကိုဖရာဆိုပြီးအဲ့ဒီမှာရေပူဇော်ကြတာတွေကိုမရှိဘူးလားဘာဖြစ်လို့ပါလိမ့်ကျောက်လို့ကိုယ်အသက်အန္တရာယ်နဲ့နီးတယ်လို့ဟောကဟောလိုက်တယ်ပြောလိုက်တယ်ဟောချက်ပြောချက်ကြောင်းမိသက္ကလာအဲ့ဒါသွားပြီသက္ကလာပူဇော်ကြဘုဇော်ပြန်တော့လည်းပဲညာကမပါဘူးအဲ့ဒါကိုယ်မွေးနံတောင်းသွားပြီသက္ကလာဖျောင်းတိုင်းသက်စိလှူပါဆိုရင်တချောင်းချင်းတချောင်းချင်းတတိုင်းချင်းတတိုင်းချင်းမလုပ်ဘူးအထုတ်လိုက်မင်းနဲ့ရှို့တာပဲ အဲ့တော့တို့ဖယားမှာနေကလည်းပူပူဘုရားဖျောင်းတိုင်းအထုတ်လိုက်မိရှို့ပြီးမိမြိုက်ကလည်းဘယ်နဲ့တော့ခံရသေးအတိညာပါရလားမပါရလားမပါပဲကြောက်ကြောက်လန့်လန့်နဲ့လှုပ်နေတော့ဘယ်လိုလှုပ်ပြီးတော့ညာမပါနိဗ္ဗာန်ရလိမ့်မလဲအဲ့တော့အလူမျိုးကိုဘာတဲ့တော့ကြောက်လို့လူတာကြောက်လို့လူတာ အဲ့တော့ကြောက်လို့လူတဲ့အခါတခါတလေငါးလေးပါလေးများလည်းသက်စိတ်သွားလှူဇီဝိတဒါနာသူများအသက်လွှင့်ကိုယ်အသက်လည်းရှင်းချမ်းမှာပဲဆိုပြီးတခါလာကိုညီကိုမောင်နှမမောင်ဘွားတွေတရားဥပဒေနဲ့ညီဆွမ်းမဲ့ကိစ္စမျိုးကြာဟိုမေးဒီမေးဆိုပြီးဇီဝိတဒါနာတွေကမလွတ်ဘူးလားငါကလေးလွတ်ခံနေကြတော့ယိုးယိုးလေးလွတ်တာမဟုတ်ဘူးပဇက်ကဆူတောင်းလိုက်သေးတယ်အများထွက်အောင်လို့ ပဇာကဆူတောင်းလိုက်လေတဲ့ဘာထွက်အောင်လို့ကဲဘယ်လိုဆိုတော့နင်းတခါလော့ငါဆယ်ခါလော့ပဇာကကိုကိုကတော့အများထွက်တယ်ထင်တာပဲဒီလူမျိုးလွတ်တယ်ဆိုတာအဖမ်းခံပြီးမှလွှို့ထုံးရှိတယ်အဲ့တော့အဲ့ဒီဆူတောင်းလေးကိုဗမာလူစနစ်တကျဘာသာပြန်လိုက်ရင်နင်းတခါလော့ငါဆယ်ခါအရင်အဖမ်းခံမရစေအဖမ်းခံမိမှဘာဖြစ်ရမှာတော့လွတ်ရမှာကို ကြောက်ကြောက်လန့်လန့်နဲ့လှုပ်တော့ညာကတစဲမှမပါဘူးညာပါမှနိဗ္ဗာန်မဲ့ဖို့ရမယ်ကိစ္စညာမပါတော့မဲ့ညာဖို့ညာရသလားမပါဘူးမလုံနဲ့လို့တော့မပြောချင်ပါဘူးအကျိုးမပေးဘူးလို့တော့လေဒီလိုလဲပိတ်ပြီးတော့မပြောဘူးဘာလို့အလှူမှန်သမျှသူ့ထိုက်တဲ့လို့ကြိုးတော့ပေးကြတာကြီးပဲတို့ပဲမဲ့နိဗ္ဗာန်ဆိုတဲ့တကယ်ရည်မှန်းချက်ပန်းတုံးတိုင်မပါတဲ့အတွက်ဒီအလှူနိဗ္ဗာန်မရောက်ဘူး ရောက်လာရွေးလူကြောက်ရွေးလူနင်းဘေးဘူးရွေးလူပါတယ်တော့ကိုဘောကောင်းရင်ကိုကောင်းမယ်ကိုဘောကောင်းရင်ပါတော့ကိုကောင်းမယ်ဆိုတဲ့ကိုမျက်နှာသာဘေးရင်ကိုလူမယ်ကိုနေရာဘေးရင်ကိုလူမယ်ကိုနေရာမဘေးတဲ့ရက်ဒီသာဘလောက်ကြီးပဲတခါတခါမလို့တရားပြီးခေါ်တာပြတာဒီကောင်းနေပေမဲ့နည်းနည်းမှစိတ်ထဲမကူဘူးဘာဖြစ်လို့လဲဆိုတော့သူနဲ့ကိုနဲ့ တခါတည်းပဲကိုသွားတော့လာတော့ကိုကူကြီးကကိုစောင့်ရှောက်ခဲ့သူဂျေစုရှိကိုနေရာကလေးပေးအဲ့လိုနေရာမျိုးလေးဆိုရင်တော့လေစံသူကစံပေးထားတော့ကိုစီပေါ်တဲ့ချိန်စီပြန်ပေးရတာပေါ့ဆိုပြီးလူကြတန်းကြတာကောမရှိဘူးလားသမန်အပြင်ကြည့်မယ်ဆိုရင်တော့ဂျေစုဆက်တယ်လို့ပဲသမန်အပြင်ကြည့်ရင်တော့ဘာလို့ဂျေစုဆက်တယ်ဂျေစုဆက်တယ်လို့ပါပဲသို့မင်းတို့ညာတော့လေ နိဗ္ဗာန်မဲ့ဖို့လိုချင်တဲ့ဆန္ဒပါသလားပါပါဘုရားတပည့်သားကဒီလလုံးချင်းမှလုံမဲ့တမာတိကောင်းချင်းမှကောင်းမဲ့ကိုယ်ပေါ်မျက်နှာသာပေးကိုယ်ကူညီခဲ့ရင်ကိုယ်ပြန်ကူညီမှာပဲဆိုတော့နိဗ္ဗာန်ကိစ္စပေးဖယ်ထားတယ်လို့ဖြစ်အဲ့တော့ဝတ္တရားတော့ကြည်ပြွန်ပါတယ်ဒါပေမဲ့နိဗ္ဗာန်လိုချင်တဲ့စိတ်ဆန္ဒမပါလေတော့ကြောင့်နိဗ္ဗာန်ရနိုင်ပါမလားရနိုင်ပါဘုရားဒကာဒကာမတို့ဥ
နဲ့နာစကားနှမြကြားရင်လည်းသီးခံရ
အိမ်နောင်ယသားလေးများကြတဲ့အခါကိုယ်အိမ်နောင်ယသားလေးများကြရင်သူများကလာပြီးကူပတ်လက်ဖွဲ့တာများဒီတိုင်းလက်ခံတာလားစင်ရင်လေးတို့ထားတာလားစင်ရင်လေးတို့ထားအဲတော့တဖက်သားကမင်္ဂလာဆောင်လက်တခါတည်းပဲဖိတ်စာရီပါရီများကမ်းရင်လေကိုကဒီတိုင်းတွားတာလားကို့စာအုပ်ကလေးကိုအရင်လှန်ကြည့်တာလားကို့စာအုပ်ကလေးကိုဘာလုပ်ရတော့ကိုယ်စားကလေးကိုဘာလုပ်ရတာတော့လမ်းကြည့်ရတာကိုယ်စားကလေးကိုလမ်းကြည့်ပြီးတက္ကနာသူကကိုယ်တထောင်ကန်းခဲ့ရင်ကိုယ်လည်းတထောင်ပြန်မယ်ကိုတော့ငါသူမလာခဲ့ဘူးဆိုသူ့လည်းကိုယ်မေ့ခြင်းအောင်ဆောင်မယ်ဆိုတော့တက္ကနာကိုယ်တသောင်းလူရင်ကိုလည်းတသောင်းကိုတသိန်းပေးခဲ့လေဆိုရင်ကိုလည်းဘယ်နဲ့တော့တသိန်းစသည်ဖြင့်အပြန်လှန်သဘောမျိုးလူကြကမ်းကြတာတွေဟာဒီစရင်နဲ့ပါတယ်လို့မှတ်ပါအဲ့ဒါကိုဗါတယ်တော့ပေးဘူးရွေးလူလို့ခေါ်တယ်နောက်တစ်ခုကပေးလိမ်လို့ဗါတယ်တော့ပေးလိမ်လူဆိုတဲ့ကံတော့ဒီမှာလဲပဲအခါအားလျော့စွာယုံပိရဲ့ကြောင်းပိရဲ့ခွင့်ရတဲ့ရဲ့ကိုယ်တိုင်းကိုပြီမပြန်ဘူးလားပြန်တော့ကိုရဗုဒ္ဓဘာသာဝင်တွေဖြစ်နေတော့ကိုပြန်သွားတဲ့အချိန်ဖြင့်ဗမာပြည်တလျားတဏံဖရာလေးများကောမဖူးကြဘူးလားပေါ်ပြီဘယ်လိုဖရာဖူးမှာတော့ဘယ်လိုဖရာဖူးမှာတော့တကိုးကြီးတဲ့ဖရာရင်ရင်လေးနဲ့ပြောတော့ဒါလေးပြန်ပြီးတက္ကလာထပြီဘယ်လိုတကိုးကြီးတဲ့ဖရာလဲလို့မေးရင်စူတောင်းရေးတဲ့တဖရာဆူတောင်းပြည့်တဲ့ဘုရားဆိုပြီးအဲဆူတောင်းပြည့်တဲ့ဘုရားသွားပြီးတက္ကလာတောင်းလိုက်မှလည်းပဲလောကီတောင်းနေကြီးပဲမတောင်းဘူးလားယာရုတော်ပါလို့ဘုရားရှင်များဒီမှာဒိဋ္ဌံထားပါတယ်ဘုရားဒါဒိဋ္ဌံထားလို့တက္ကရာကပါတဲ့ဆူတောင်းလေးများပြည့်ရင်တပည့်တော်နောက်တစ်ခေါက်လဲပဲနဲ့တော့လာပါဦးမယ်ဘုရားဆိုပြီးတက္ကရာလူကြတန်းကြတာမရှိဘူးလားပေးလိမ့်မလားလို့ပဲနဲ့တော့ညှော်ကိုပြီးလှူတာပါလိမ့်မလားလို့ဘေးလိမ်မလားလို့မဟုတ်ပြီးပြောတာအဲ့တော့ခုနတော့ကဘေးဘူး၍လူဆိုတဲ့ဟာမျိုးလည်းပဲခုနသူရှိကဟာလေးပြန်ပြောရမယ်ဦးဇင်းတို့ရှေးရှေးတုန်းကမြန်မာဘရင်လေးစစ်ချီစစ်ထက်သွားတော့မယ်ဆိုဒီနေရာသွားပြီသစ္စာဒိဋ္ဌံလေးတာဖရာလေးခင်ဗျားဒါစစ်ချီစစ်တက်လို့မှနိုင်ရင်ရှင်ဖရာထီးတင်ပါမဖရာဆိုစစ်ချီစစ်တက်သွားတော့ကိုယ်ကံအားလျော်စွာညာအားလျော်စွာဝရိယဝရိယအားလျော်စွာအောင်မြင်လာတဲ့အခါကုဏဇီရီလေးပြန်ပြီးအစ်စ်တပံပြုတ်ပြင်းမွတ်မှထီးမတင်ဘူးလားအဲ့ဒါဘာလဲလို့မေတော့ဘေးဘူးရွေးလို့ဘာတဲ့တော့တခြားဖရာတွေပြိုပြက်နေတာများဖြင့်ခရုကိုမဆိုင်ပါဘူးသို့တော်ကိုဆူတောင်းကြည့်တဲ့ဖရာဆိုရင်တော့ဘယ်နဲ့တော့အထုတလဲကိုပြုတ်ပြင်းမွတ်မှပြီးတကလာအလိုတော်ပြည့်လို့ဒီဖရာမျိုးလောက်တာပါပဲဆိုပြီးတကလာတဲကြကိုးကွယ်ကြတာကောမရှိဘူးလားအဲ့ဒါဘေးဘူးရွေလူတွေတဲ့ပါတာပေါ့ဘယ်တဲ့ပါတော့အဲဘေးလိမ်လူဆိုတာကတော့ကို့ညှော်လင့်ပြီးတကလာလူတာမျိုးဘာပြီးလူတာမျိုးညှော်လင့်ပြီးလူတာပဲသီလကုံသမာဓိကုံပညာကုံအပြင်အေးအေးဆေးဆေးနေနေတဲ့တန်ဃာတော်တွေထက်ဟဲ့သူ့သွားပြီးလူလို့ရှိရင်ဘလို့တွေဆူတောင်းနေပြည်တာဆိုတဲ့ကြော်ကြားထင်ရှားတဲ့ပုံကိုယ်တွေနောက်တကူးတကဝိလံတိခောင်တဲ့ရတ္တေသအထိတကူးတကသွားရောက်ပြီးလှူဒန်းကြတာမရှိဘူးလားရှိပါဘူးဗျာ။ဘာဖြစ်လို့ဘေးလိမ်လူပါတဲ့တော့ဘေးလိမ်လူဆိုတာပြိဿသမုပ္ပတ်နဲ့ပြောရင်တခြားလားတဏှာလားတဏှာပါဗျာ။လိုချင်တာပါပါလိမ့်တဏှာလိုချင်တာတဏှာရမဖြစ်မဲ့လို့ဆွဲလန်းတာဥပါဒံအဲ့တော့ကိုယ်ထူတောင်းလေးကြည့်အောင်လို့ပေးအောင်မှကံအောင်မှလှူအောင်မှတန်းအောင်မှဆိုတာကကာမဘဝပရိစ္ဆသမုပ္ပတ်ပြတ်တာလားလဲတာလားပရိစ္ဆသမုပ္ပတ်ပြဲလဲတဲ့အလူမျိုးじゃနိဗ္ဗာန်ရတယ်လို့ပြောလို့မရအဲ့ဒါပေးလိမ့်လူဘာလူပါလိမ့်ပေးလိမ့်လူအဲ့တော့ဒီလိုဟာမျိုးကလည်းလောကမှာဘယ်နဲ့တော့ညာຢာဓုတိုးတဲ့စာမုပ္ပတ်လေးပါလိမ့်ညာဖြေတာရင်အဲ့ဒီအရာရှိအိမ်သွားပြီးမွေးနေ့ဆိုရင်အိုးဝတ်စရာနဲ့စားစရာနဲ့တောက်စရာနဲ့တည်တည်ချင်းနဲ့သွားပြီးဂါရဝမပြူကြဘူးလားမ
ဘာဖြစ်လို့ဘေးလိန်လူပဲပဲစင်းရင်လည်းပါတော့ဘေးလိန်လူစင်းရင်လည်းပါတယ်ဘေးလိန်လူစင်းရင်လည်းပါတော့နိဗ္ဗာန်မဲ့ဖို့လိုချင်တဲ့စိတ်ဆန္ဒကလည်းတရိုးတစည်းမှမပါလိုချင်တဲ့ပြိဿသမုပ္ပါဒ်နဲ့ကြည့်ပြန်တော့လေတဏှာဥပါဒံကံဒီမြောက်သောကြောင့်ဒီအလှဟာကိုလိုချင်တဲ့အခွင့်အရေးလေးတော့ရခြင်းရမယ်နိဗ္ဗာန်မဲ့ဖို့တော့မရနိုင်ဘူးလို့ဆုံးဖြတ်ချက်ချရောက်လာ၍လူကြောက်၍လူပေးဘူး၍လူပေးလိမ့်လူရှေ့လူတို့လမ်းရှေ့လူတို့လမ်းဆိုကိုယ်ပိုင်ဉာဏ်မပါဘူးရှေ့လူတွေလှုပ်လို့လိုက်လှုပ်တာပဲဘယ်သူတွေလှုပ်လို့ရှေ့လူတွေလှုပ်လို့လိုက်လှုပ်တာပဲရှေ့လူကမုတ်စီကြောကြောရင်ကိုယ်လဲရှေ့လူလူကကောင်းချင်းပေါင်းနဲ့ကြွေးရင်ကိုယ်လဲဘယ်နဲ့တော့ကောင်းချင်းပေါင်းပဲဆိုတော့ကိုယ်ဉာဏ်ပါသလားပါဘူးရှိရလူကဖြောင်းရင်တော့တော်ပါရဲ့ရှိရလူကကောက်ရင်ကိုလဲဘယ်နဲ့တော့အဲ့ဒါပါပါလေရှေ့လူတို့လမ်းအစွဲလမ်းကြီးနဲ့လုံနေတာပေါ့ဗာကြီးနဲ့လုံနေတာစွဲလမ်းရှေ့လူကဒါတွေလုတ်ခဲ့တယ်လုတ်ခဲ့တယ်တို့လက်ထက်ကြမှာမလုံရင်ရိုးရာပြက်ကုန်မှာပဲအစွဲလမ်းကြီးနဲ့လိုက်လုံနေတာအဲ့ဒါရှေ့လူတို့လမ်းလူရင်တိုင်းရင်ဘယ်လိုစိတ်စေတနာနဲ့ဘယ်လိုယီမှန်းချက်နဲ့ဘယ်လိုလောက်ရမယ်ဆိုပြီးဂါဂနာနာတိမနာမလဲပဲနဲ့လှူနေတဲ့အလှမျိုးကိုရှေးလူတို့လမ်းလို့ခေါ်တယ်ဒီလိုမျိုးနဲ့လောက်ကြတာတွေကမရှိဘူးလားဇယနှစ်ဆောင်ရှိတယ်ဇယတစ်ဆောင်ကပြည့်ဇယတစ်ဆောင်ကမပြည့်သေးဒါပေမဲ့မပြည့်သေးတဲ့ဇယကတို့ဘိုးဘွားလှူခဲ့တဲ့ဇယအဲ့တော့ပြင်အောင်မှအဲ့တော့ဗားတဲ့တော့ပြင်လိုက်တော့ဘယ်ဇယပြင်တော့မပြည့်သေးတဲ့ဇယပြင်တယ်ဘာလို့ကိုဘိုးဘွားဇယကိုတကယ်တကယ်ဖြစ်နေတာကပြည့်နေတဲ့ဇယပြင်ဖို့မကောင်းဘူးလားသို့တော်သူကသူပြည့်ရုံမကတကားတော့မိပဲဆိုက်ရဆိုက်ရဒီဘက်ကဇယကတို့ဘိုးဘွားတွေတဲခဲ့တဲ့ဇယတို့ဘိုးဘွားဇယပဲပြင်မယ်လိုအပ်တဲ့နေရာလေးမှာမလှူတာတန်းတာမလုပ်ခဲနဲ့အယိုးဆွဲနေတဲ့အဆွဲလန်းကြီးနဲ့လှုပ်နေတော့ဒါရှေ့လူတို့လမ်းအဲ့လိုလှုပ်နေပြန်တော့ဥပါဒံမကင်းသောကြောင့်နိဗ္ဗာန်မဲ့ဖို့ရပါမလားဒါပြန်ဒီအလှလဲပဲနိဗ္ဗာန်မဲ့ဖို့တော့မရဘူးနော်ရှေးလူတို့လမ်းမချက်စွမ်းနဲ့မကြွယ်စွမ်းဆိုတာတန်ခါတော်များမိုးရွာသည်ဖြစ်စေနေပူသည်ဖြစ်စေတပိတ်ကလေးပိုက်အိမ်စင်တန်းဆွမ်းခံကြွားရတော့တဲသနာတာပဲတို့ကချက်ပြုတ်ပြီးစားတော့နေတာတို့ကချက်ပြုတ်ပြီးစားတော့တဲ့ပုံကိုလည်းမဟုတ်အဲ့တော့လူချင်းလူတို့ကပဲလူကမှာပဲဆိုတနာလို့လူတာဘာဖြစ်လို့လူတာကြည့်လိုက်ရင်တော့ဗျမစိုးရတရားနဲ့အတော်နီးနီးဆက်ဆက်တူတယ်ဗျမစိုးရတရားဆိုတာမေတ္တာကရုဏာမုဒိတာပေါ့ဗျာဒါတရားတွေနဲ့ရှင်ပြီးတက္ကလာတနာငဲ့ညာပြီးလှူတော့လှူတာပဲဒါပေမဲ့လှူရင်တိုင်းရင်နဲ့သူကဆင်းရဲတယ်ငါကချမ်းသာတယ်ချမ်းသာတဲ့ပုဂ္ဂိုလ်ဆိုတာဆင်းရဲတဲ့ပုဂ္ဂိုလ်ကိုလှူရမှာပဲဒီလိုတွေးလေးနဲ့လှူတာဒီလိုတွေးနဲ့လှူတော့ဒီခန္ဓာကြီးစည်းစိမ်ဥစ္စာပြည်လျင်းနေပေမဲ့ဩဒဏာဒသေတတ်တဲ့ဘာသစ္စာတော့အဲ့ဒီဒုက္ခသစ္စာကြီးလို့သိတာလားချမ်းသာတယ်လို့ထင်တာလားချမ်းသာတယ်လို့ထင်နေတော့ကိုကမြင်တယ်သူကနှိမ့်တယ်မြင်တယ်သူကနှိမ့်တယ်သူပေးမှကမ်းမှတော်မှပေါ့ဆိုလိုက်တော့ကိုခန္ဓာဒုက္ခသစ္စာကြီးလို့သိတာလားမသိတာလားမသိတာကအဝိဇ္ဇာလှူလိုက်တာကသင်္ခါရပရိစ္ဆသမုပ္ပါအစကမလဲဘူးလားလဲတော့ဒီလိုလူမျိုးလည်းပဲမေတ္တာကရုဏာနဲ့ငဲ့ညာထောက်ထားတယ်ဆိုပေမဲ့အဝိဇ္ဇာပါနေတော့မညံပုံညံမရဘူးဒါပြန်ဒီမှာပရာဟိတလုပ်ငန်းလုပ်နေတဲ့ပုဂ္ဂိုလ်တွေနော်အဲ့တော့ကိုယ်ခန္ဓာဒုက္ခသစ္စာလို့လဲသိနာလဲစေခြင်းနဲ့ဒါမှမဟုတ်ဘဲနဲ့ကိုကဒုက္ခမရောက်ဘူးသူကဒုက္ခရောက်နေတယ်ကဲအောင်မှဆိုရင်ကိုဒုက္ခကိုမသိဘူးဆိုရင်လည်းသန္တရာဝိဒုက္ခကလွတ်မြောက်ပါမလားအဲ့တော့တစ်ဖက်သားကူညီတဲ့ကိစ္စဦးဇင်းတို့မတားဘူးသို့တော့ကိုဒုက္ခတော့ကိုသိအောင်ကြိုးစားပေးအောင်တော့အဲ့လိုလူမျိုးကိုတနာလို့လူနေတာမျိုးကိုမချက်စွမ်းလို့ခေါ်တယ်နောက်ပိတ်ဆုံးခုနှစ်ခုမြောက်အလှကကြော်ကြားခြင်းလို့လူတာဘာဖြစ်ခြင်းလို့ကြောကြခြင်းလို့လူတာကြောကြခြင်းလို့လူတယ်ဆိုတော့လည်းပဲဂုံတရင်တော့ကြောကြခြင်းကြောကြမှာပေါ့သူ့လိုဘပြည့်မှာပေါ့ဒါပေမဲ့ကြောကြခြင်းနဲ့ဆိုတာလည်းတခြားလားတနာလားတနာပါဗျာ
ဟာပရိစ္ဆာသမုပ္ပါဝေဒနာနဲ့တဏှာကြာကပြတ်သွားတာလားဆက်သွားတာလားဆက်သွားပါဘူးအဲဆက်သွားရင်လည်းဒီလူမျိုးလဲမညာဘုံညာမရဘူးဒီလူကလည်းပဲခုခေကုက္ကလာတော်တော်ကြီးခက်ဆာဆာလေးဖြစ်လာတယ်ရှေးကပုဂ္ဂိုလ်တွေလှုပ်တော့နောက်ကပုဂ္ဂိုလ်တွေလိုက်လိုက်ပြီးလှုပ်ကြတာပဲအဲ့ဒါကိုတခါလေးဦးစင်းကမမီအောင်လို့ခေါင်းတခြားကိုတခြားအလှလို့လဲခေါ်တယ်ဘာတခြားဘာတခြားလူတယ်ဆိုတော့ဒီဘက်ကလူပေးပုဂ္ဂိုလ်ကလည်းပေးလူခံပုဂ္ဂိုလ်ကလည်းလူအလှခံပေါ့ဗျာသို့ပေမဲ့လူကသာမျက်နှာချင်းဆိုင်ရက်နေတာမျက်နာကမဆိုင်ဘူးဖြစ်မျက်နာကတစ်ဖက်ကိုလှဲ့ဘယ်ဘက်လှဲ့နေတယ်လဲလို့မေးတော့ကင်မရာဘက်လှဲ့ဘယ်ဘက်လှဲ့နေလဲလက်ကြီးရတာဟိုဘက်လက်ကြီးဆန့်ဆန့်ကြီးနဲ့ပေးတဲ့သူကလည်းပေးယူတဲ့သူကလည်းဘယ်နဲ့တော့ယူလမ်းတို့ရင်တော့ဒါအလှကံပုဂ္ဂိုလ်လူပေးပုဂ္ဂိုလ်လို့တယောက်မျက်နာတယောက်မှတ်မိစရာကြောင်းရှိနင့်မျက်နာငါမကြည့်ချင်ဘူးပေါ့ဗမာလူငါမျက်နာနင်းမကြည့်နဲ့ပေါ့ဘယ်ကြည့်နေကြတာတော့ကင်မရာထဲကြည့်တယ်ဓာတ်ပုံတွေပါအောင် TV တွေပါအောင်သတင်းစာတွေပါအောင်လုံနေတော့လေးလေးစားစားနဲ့လှူတယ်လေးလေးစားစားနဲ့အလှခံပုဂ္ဂိုလ်ကိုလေးလေးစားစားနဲ့အလှခံတယ်လို့များရှိသေးရဲ့လားတခါတလေများဖြင့်မျက်နာကဘေးလှဲ့ပြီးလက်နှစ်ဖက်ပေးတော့ယူတဲ့သူကလည်းပဲပေးတဲ့သူပေးနေမှမသိပေးတဲ့သူကလည်းယူနေတဲ့သူယူနေမှမသိ तू ကလက်လော့ကိုကဒီဘက်ကမရသေးပြုတ်ကြအားလုံးသဘောပေါက်ကြရဲ့လားအဲ့လိုလူမျိုးကကြော်ကြားခြင်းလိုပဲနဲ့တော့လူတာဟုတ်အဲ့ကြော်ကြားခြင်းတဲ့ကိစ္စကလည်းပဲလူတာတဏ္ဏကြော်ကြားတဲ့ကြော်ကြားခြင်းတာလည်းပဲဥစဉ်ကနည်းနည်းတော့နားလည်မှုပေးနိုင်သေးတယ်လူငွေကုန်ကြေးကြခံထားရတဲ့အတွက်သူကြော်ကြားခြင်းတာပဲလို့နားလည်နိုင်သေးတယ်ခုနောက်ပိုင်းကြော်ကြားခြင်းတာတွေတော့ဥစဉ်လည်းနားမလဲတော့ဘယ်နဲ့ပြကိုယ့်အိမ်ကိုထမင်းစားနေတာငပိကျက်လေးနဲ့စားတာဓာတ်ပုံရိုက်ပြီးတော့တင်လိုက်တယ်ငါငပိကျက်နဲ့ခမင်းစားနေတယ်ကြော်ကြားကျင်တာကိုဗျာဘာဖြစ်ကျင်တာတော့ကြော်ကြားကျင်နေတာတခါလေကြတော့လေကိုယ့်ဟာကိုချောင်းသာပဲသွားသွားပေါ့ဘယ်သွားကျင်သွားသွားကျင်ရသွားအဲသွားနေတဲ့ဟာကိုယ့်ရဲ့ဟာတခါတခါမတို့ဗိုက်ဘူးနန်ရွှဲခန္ဓာကိုယ်ကြီးတွေဓာတ်ပုံရိုက်ဓာတ်ပုံရိုက်ပြီးတို့တအိမ်သားလုံးချောင်းသာရောက်နေတယ်အဲတော့သူ့အိမ်ဖောက်ထွင်းမဲ့လူကဝန်တာတာပေါ့ကြော်ကြားခြင်းပုံများပြောပါတယ်အဲတော့တကားတော့သူ့အိမ်ဖောက်ထွင်းမဲ့သူသူ့အိမ်မကောင်းကြံစီတဲ့လူကဟိုမိသားစုလုံးအဝေးကြီးရောက်နေတယ်ဆိုတော့မကောင်းကြံစီလို့ဖောက်ထွင်းလို့ခိုးလို့ဟွက်လို့ရတာပေါ့အဲတော့ဒီကြော်ကြားခြင်းနဲ့သဘောကလည်းပဲတကယ်ကိုအရေးမရဖတ်မရလူတွေတော်တော်ကြိုက်တယ်အရေးလည်းမရဘူးဖတ်လည်းမရဘူး깟လို့လည်းမရဘူးဒီကြော်ကြားမှုဆိုတာအဲဒါကိုအတော်ပဲနဲ့တော့ကြားတယ်ကြားပြီးဒါလေးပဲနဲ့တော့လို့အဲတခါတလေများကြတော့လေဟိုမင်းသားလေးလာတဲ့ကမင်းသားလေးပခုံးပေါ်လက်ကလေးတင်းဓာတ်ပုံလေးရိုက်ဒါမျိုးတော့မိမိတို့အကြိုက်မဲနောက်ကစားရေးလိုက်သေးတယ်ကြော်ကြားမှုကလိုချင်တာကိုဘာလိုချင်တာတော့ကြော်ကြားမှုကလိုချင်တာသဝင်တိုးတဲ့ပုံကုန်နဲ့တွေ့ဒုက္ခရောက်မယ်ကို့အဖေရိမေရိဒီဓာတ်ပုံများတွေ့ဟဲ့ငါသမီးဘယ်နဲ့များဖြစ်ပါလိမ့်လို့တွေးလိုက်မယ်အဲ့တော့ကြော်ကြားခြင်းတာကလည်းပဲနေရတာကောင်းတဲ့နေရာကြော်ကြားခြင်းတော်ပါရဲ့အခါခါသိကြော်ကြားခြင်းတာကလည်းပဲတခြားလားတဏှာလားတဏှာပါဗျာပရိစ္ဆာသမုပ္ပါဒ်နဲ့ပဲပြန်ပြောရမှာပါပဲဘုန်းကြီးကအပြစ်ပြောနေတာမဟုတ်ပါဘူးတရားသဘောအရပရိစ္ဆာသမုပ္ပါဒ်လဲနေလို့မပြောခြင်းမဲနဲ့ဘယ်နဲ့တော့ပြောနေရတာရှေ့မျက်နှာရှေ့ထားပြီးပြောနေရတာရှေ့မျက်နှာပဲထားပြီးပြောနေရရှေ့ထားပြီးပြောနေရတာတခါလေတခါတော့တရားနာနေတာပဲဗျာဘသူမှတိတိမတိတိပေါ့ကိုတရားကိုနာကိုဟာကိုကျင့်နိဗ္ဗာန်မဲ့ဖို့ရောက်တာပေါ့အဲဒါတခါတခါမှတို့တရားနာနေရင်နဲ့ကိုဟာကိုနောက်ကပရိသတ်နောက်ခံထားကင်မရာကိုပဲကိုမိုးပေါ်တင်တယ်ကင်မရာကိုတင်ပြီးရိုက်နေတော့ငါတရားနာနေတယ်ဟောလုံးပြန်ပြီတင်လိုက်ပြန်ပြီအဲဒါတခါတခါမှတော့တဲကြောက်เสียကောင်းတဲ့ခေကြီးရောက်လာပြီကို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 ကုံကိုဖို့မတူတော်လို့ခေါ်တယ်ဗါရဲတော့မတူတော်ဆိုတာသူတော်မဟုတ်တဲ့လူကိုပြောတာပေါ့တော့သူတော်မဟုတ်တဲ့ပုဂ္ဂိုလ်ကလည်းကို့တပ်ပုံနဲ့ကို့ကျင်ညာပြီးတန်လာတရားနာနေပြန်ပြီတရားပွဲရောက်နေပြီစသည်ဖြင့်လှုပ်နေတော့တေပိတကလာမဒါဖို့ဓာရီဖြစ်တယ်
တခါတခါမှတော့ရည်စရာလို့ထင်ခြင်းထင်တယ်။ဘုန်းကြီးများရည်စရာပြောတာမှမဟုတ်ပဲ။ပရိစ္ဆသမုပ္ပါလဲနေပြီးကိုလုံနေတဲ့အလုပ်တွေသဲသေးရည်သွန်ဖြစ်လို့သိနေရတာ။ဘာတော့သဲသေးရည်သွန်ဖြစ်နေတာ။တရားလာပြီးမနာဘူးလား။မနာပါဘူး။တရားလာပြီးမကျင့်ဘူးလား။မကျင့်ပါဘူး။အဲအတရားလာပြီးတရားကျင့်တာဘာဖြစ်လို့လဲလွန်မဲ့တော့နိဗ္ဗာန်လိုခြင်းလို့ဘာဖြစ်ခြင်းလို့မနေ့တော့ကပြောတယ်စစခြင်းတရားစဟောကြရပြောတယ်နိဗ္ဗာန်ဆိုစကားလေအလွန်အမတန်အစဉ်အမြဲနဲ့ကိုယ်လည်းမရောက်ဘူးကိုယ်လည်းမမြင်ဘူးပဲနဲ့ဆိုတော့ရှေ့ပညာရှိတွေသူတော်ကောင်းတွေပြောတဲ့စကားအတူယူပြောရရောက်တယ်ကိုနားလဲတဲ့စကားလေးနဲ့ပြောရင်တတ်မဲ့ခြင်းကင်းအောင်လို့ဗာချင်းကင်းအောင်လို့တတ်မဲ့ခြင်းကင်းအောင်လို့အဲ့ဒါတကာတကာမတော်ကအဲ့ဒါကိုဟာကိုဓာတ်ပုံရပြီး Facebook ပေါ်တင်နေတယ်ဆိုတော့ကြော်ကြားမှုကိုမလိုချင်ဘူးလားလိုချင်နေတာလားတတ်မဲ့ချင်းกินနေတာလားတတ်မဲ့ချင်းပြင်းလာတာလားအဲတတ်မဲ့ချင်းပြင်းထန်လာတာလေအဲ့တော့ကိုလှုပ်တဲ့လှုပ်တွေသဲသေးပဲနဲ့နေတော့အဲ့ဒါပြောတာပါတက္ကະတက္ကະမတော့ပရိသတ်ချွေရန်သင်းမင်းလူကြည့်လူกินများတာဦးစင်းကမကြည်ညိုလို့ပြောတာမဟုတ်ပါဘူးအကယ်စစ်စစ်အားတော့ကို့ပင်ပင်မှန်မှန်ကြိုးကြိုးစားစားလှုပ်နေပါရဲ့သားနဲ့ဘာမဟုတ်တဲ့အချက်လေးတစ်ချက်ကဖောက်ပြီးပရိသတ်သမုပ္ပတ်လဲနေတာသိစေခြင်းလို့ပရိစ္ဆာသမုပ္ပါဒ်လဲနေတာဗါရဲတော့အဲ့တော့ပရိစ္ဆာသမုပ္ပါဒ်လဲလဲနေတယ်ယိုဘောက်ကရှိလာရင်တက္ကະတော့ယိုမှာပဲတော့တက္ကະတော့စီပြဘယ်ပလင်းလဲပဲထဲ့တဲ့ဘလောက်တန်ဖိုးရှိတဲ့အရာပဲထဲ့တဲ့အပေါက်ရှိပဲနဲ့တော့ယိုနေမှာပဲဒီမှာလဲကုသိုလ်ကောင်းမှုတွေလုပ်နေပေမဲ့ဟာဘောက်ကလေးရှိရင်အဲ့ဟာဘောက်ကလေးကနေပို့တော့ပရိစ္ဆာသမုပ္ပါဒ်လဲနေရင်အချိန်နေကြာသွားမယ်မဲ့ညာဖုံညာမရဘဲဖြစ်မှာဆိုလို့သိနေရတာဒါပြင်အဲ့လိုကြော်ကြားခြင်းနဲ့ယောဂါကလည်းဘယ်နဲ့တော့ရှိကြော်ကြားခြင်းတာဘာတော့ယောဂါဆိုတာကူးတတ်တယ်ယောဂါဆိုတာသူလုတ်ကိုလည်းဘယ်နဲ့တော့လိုက်လုံးယောဂါကူးတာပေါ့အလုံးသဘောပေါက်ရဲ့လားအဲ့တော့တက္ကະမတို့ကိုကဘယ်နဲ့အချိန်ကုန်ခံပြီးဒုနာခါနာနဲ့ဒီဟာလေးကျင့်နေရဲ့သားနဲ့ကိုဘာမဟုတ်တဲ့အရင်မရဖတ်မရကြော်ကြားခြင်းနာကြောင့်ပရိစ္ဆာသမုပ္ပါဒ်လဲသွားတော့ကိုယ့်အတွက်သိမ့်နစ်နာတယ်အဲ့လိုကြော်ကြားခြင်းလို့လူတာတွေရလဲလောကမှာနည်းနည်းလားများကြီးလားများတော့မက္ကမညံဘုံညာလူခြင်းနာလားနာမည်ကြီးခြင်းနာလားနာမည်ကြီးခြင်းရင်တော့နာမည်ကြီးမှာပေါ့ဒါပေမဲ့မညံဘုံညာတော့မရဘူးအဲ့လိုလူမျိုးကိုကြော်ကြား၍လူလို့ခေါ်တယ်ကြော်ကြားမှုကိုလူလားလို့ခနဲ့တော့လူလားသူတို့ဘောင်းလူဘယ်နှမျိုးရှိသွားလဲ9မျိုးအဲဒီ9မျိုးတည်းမှာနိဗ္ဗာန်မဲ့ဖို့လူချင်းတဲ့စိတ်ဆန္ဒတစုံတစီပါရလားမပါရင်နိဗ္ဗာန်မဲ့ဖို့မရပရိစ္ဆာသမုပ္ပတ်ပြတ်တဲ့အလှူတွေဟုတ်ရဲ့လားမဟုတ်ရင်နိဗ္ဗာန်မဲ့ဖို့မရလောကီဂျိုးတော့မရဘူးလားရမယ်အဲ့တော့ဘုရားရှင်ကမင်းတို့ကွာရှင်ပဲပြုတ်ပြုတ်နာပဲတတတော်တော်များများလုံနေတဲ့အလှူကဒီ9မျိုးတည်းရောက်နေတယ်ဒီအလှဘယ်နှမျိုးလဲတော့ခုနှမျိုးလဲရောက်နေတယ်ရှင်လေးပြုတို့တရားဓမ္မတို့ရှင်ပြုတာတောင်ကိုကဘုန်းကြီးကကိုပါပင်မဲလို့မှန်ထားတယ်တပါးသောယဟန်ကကိုပြုကိုပင့်ဖိမ့်မဲ့ဇင်းင်းနဲ့မပါဘူးမပါပင်မဲ့အဲ့ယဟန်တပါးကအကြောင်းအားလျော်စွာသူ့အိမ်ကြွလာတယ်ခကြီးကြုံလို့အဲ့တော့အဲသူ့မျက်နှာမြင်အဲသူ့လဲဘယ်နဲ့တော့ပင်အောင်မှာတို့တော့အိမ်ကြွလာရဲ့သားနဲ့လှူမယ်ဆိုတာသိရဲ့သားနဲ့သူ့မလူရင်မကောင်းဘူးဆိုမကောင်းလို့လှူတာဖြစ်မာလို့လှူတာအဲရောက်လာလို့အလှစင်းရဲနဲ့ထဲလိုက်ရတာမျိုးကမရှိဘူးလားအဲ့တော့ရှင်ပဲပြူပြူနားပဲသာသာအိမ်သစ်ပဲတဲ့တဲ့တော်တော်များများလှူတဲ့လူကအဲ့ဒီ9မျိုးတည်းပါနေတတ်တယ်တော်တော်များများလှူတဲ့လူကအဲ့ဒီ9မျိုးတည်းမပါဘူးလားပရိစ္ဆာသမုပ္ပါပြတ်ရလားမပြရင်နိဗ္ဗာန်မဲ့ဖို့မရဒါဖြင့်နိဗ္ဗာန်မဲ့ဖို့မရဒီမှဒါဘရနိုင်တဲ့အလှကိုဘုရားရှင်ကိုတော်မြတ်ဟောတယ်အဲ့တော့ကွာဝိပဿနာဉာဏ်ရဲ့အချမ်းရံအလို့ငါလှူရတယ်ဟာဝိပဿနာဉာဏ်ရဲ့ဘာတဲ့တော့ဒါဝိပဿနာဆိုတာတခြားလားနိဗ္ဗာန်ရောက်ကြောင်းလားဒါကိုနောက်တနည်းနဲ့ပြောရင်နိဗ္ဗာန်ရည်မှန်းပြီးဘယ်နဲ့တော့လှူဘာယီမှန်းပြီလို့နိဗ္ဗာန်ယီမှန်းပြီလို့အေးနိဗ္ဗာန်ယီမှန်းပြီလို့ရတယ်
နိဗ္ဗာန်ဤမံပြီလူနိဗ္ဗာန်ရဲ့အချမ်းရံလို့ငါလူဆိုတော့လူလိုက်တဲ့ပုဂ္ဂိုလ်များမှာစိတ်ထဲနောက်ကြည့်နေတာလားကြည်နူးနေတာလားကြည်နူးနေတာကြည်လင်းနေတာပေါ့စိတ်ကကြည်လင်းနေတာပေါ့စိတ်ကလည်းပဲလူတဲ့တန်းတဲ့ပုဂ္ဂိုလ်များစိတ်ကခက်ထန်နေတာလားနုညံ့နေတာလားနုညံ့နေတာပေါ့အဲလူတဲ့တန်းတဲ့ပုဂ္ဂိုလ်စိတ်ကလည်းနုညံ့အေးချမ်းအဲနုညံ့အေးချမ်းတဲ့အချိန်မှာဝိပဿနာပဲတက်လိုက်ရင်ဖြင့်တမာရီကောင်းပြီးတကလားဖြစ်မှုပြက်မှုတွေမြန်မြန်မြင်နိုင်တယ်။ဒါကြောင့်သူလူတန်းနေတာဟာအဲဝိပဿနာအလုတ်လုတ်ဖို့အထောက်အပံ့ဖြစ်ဖို့အတွက်ရီမှန်းရီမှန်းပြီးလူတာကြောကြားခြင်းလို့လူတာမဟုတ်ဘူးဘာလို့ခြင်းလို့နိဗ္ဗာန်လို့ခြင်းလို့နိဗ္ဗာန်ရဲ့အထောက်အပံ့ဖြစ်ဖို့လူနေတဲ့တန်းနေတဲ့နေရာမှာဟောလူလိုက်တန်းလိုက်တော့စိတ်ထဲမှာကြည်လွန်းကြည်နူးသွားတယ်အဲ့ကြည်နူးတာလေးအကြောင်းပြုပြီးဝိပဿနာတက်လှမ်းဖို့လို့ရီမှန်းပြီးလှူတာအဲ့ဒီတဲ့ပေါ်ပြီးရင့်ကျက်တဲ့ပုံကုန်များကြတော့အဲ့လှူနေတာပဲလေအရှုခံဖြစ်လာတယ်လူနေတာပဲပါတဲ့တော့ဟုတ်တယ်လေအလှပွဲတစ်ပွဲသွားကြည်လိုက်အရှုခံတွေကြီးပဲမြင်လိုက်ဝိပဿနာဉာဏ်မြင့်တဲ့ပုံကုန်ကြအလှလို့မမြင်တော့ဘူးဘာတွေတဲ့တော့အရှုခံဘုရားကနေပြီးမကင်းတာမကင်းရမကင်းကြောင်းလို့ဆိုင်းဝိုင်းလေးထည့်လိုက်တော့ဟောအတန်လေးမကြဘူးလားလူနေတာလားကြားစိတ်လားအဲ့တော့ပင့်ဖိတ်ထားတဲ့ပုံကိုယ်တွေကကြွလာမယ်ဧည့်သည်ဆောင်ရောက်နေရောက်လာတော့မမြင်ရဘူးလားအဲ့ဒါဗာစိတ်တို့ညင်စိတ်ဒါဖြင့်ညံသိပ်ကြီးတဲ့ပုံကိုယ်မျိုးကြတော့လှူတယ်လို့မမြင်တော့ဘူးအရှုခံနေကြီးပဲမြင်လာလူတယ်လို့မမြင်တော့ပါတဲ့တော့လူတွေဆိုတာမြင်စိတ်ကဲကြားစိတ်ကဲနံစိတ်ကဲစားစိတ်ကဲကိုယ်စိတ်ကဲတွေးစိတ်ကဲဒီစိတ်တွေကုန်ဖွဲ့ထားတာကိုပဲကုသိုလ်ကောင်းမှုလုံးလာလျာမှာဖြစ်တဲ့အတွက်အယခေါနဲ့အလူတရားသဘောနဲ့ပြောတော့အရှုခံတရားသဘောနဲ့ပြောတော့ဘာရောအဲလိုလူလိုက်တဲ့တွေတခါတော့ဘေးနားကပုဂ္ဂိုလ်ကချီကျူးတဲ့အတန်လေးကြတော့ကိုယ်ရင်နဲ့ជីជីနူးနူးမခံစားဘူးလားဟာအဲ့ဒါတခြားလားဝေဒနာတွေလားအော်တဖက်သားပုဂ္ဂိုလ်ကနေပြီးတော့ဆုံးကမာလိုက်တာလို့ဝေဖန်သွားတော့လဲကိုယ်စိတ်ထဲနင့်နေအောင်မခံစားရဘူးလားဒါလည်းတခြားလားဝေဒနာလားဒါဖြင့်လူနေတာလားအရှုခံပေါ်နေတာလားတကယ်ကိုနိဗ္ဗာန်မဲ့ဖို့လိုချင်တဲ့ပုဂ္ဂိုလ်မျိုးကြဒီတိုင်းသွားတယ်အဲ့တော့အထမမြောက်အလူကနိဗ္ဗာန်ကိုယီမှန်ပြီးလှူတဲ့အလူဒါကိုပဲနောက်ထိပ်ပဲနဲ့ဖွဲ့မဲ့ဆိုရင်အဲ့လူလိုက်တန်းလိုက်လို့စိတ်ကြည်လင်နေတာကိုအကြောင်းခံပြီးဝိပဿနာတက်လှမ်းဖို့အတွက်ဝိပဿနာရဲ့အထောက်အပံ့ဖြစ်နေတဲ့အလှူကိုလှူတာဒါကိုနောက်တနည်းနဲ့ပြောရမယ်ဆိုရင်သိဉဏ်ရင့်လာရင်လှူနေရင်းတဲ့ကိုပဲလှူတယ်လှူတယ်လို့အယခေါ်ခေါ်ပေမဲ့အရှုခံနေကြီးပဲမြင်လာလိမ့်မယ်။ဘာတွေကြီးပဲမြင်လာလိမ့်မယ်ခုနပြောလိုက်တာစိတ်နဲ့လည်းပြောပြီးဝေဒနာလည်းလည်းပဲနဲ့တော့ပြောပြီးအဲလှူနေတယ်ဆိုစိတ်ထဲကကြံနေတော့တခြားလားမနောကံလားမနောကံလူပဲပစ္စည်းတွေစီရင်လိုက်တော့ဘာကံတော့ကာယကံလူတွေအားတမ်းမာတဲ့ဣဒံမေပုံညာလိုက်ဆိုတာကဩဒါမြင်လှူနေတာကံဘဏပါကံသုံးပါးသလုံးကိုနောက်ကနေရှုလိုက်ရင်ကာမဘဝနိရောဓဇာတိနိရောဓပရိစ္ဆသမုပ္ပါမပြဘူးလားအဲ့လိုမျိုးလေးနဲ့နိဗ္ဗာန်လိုချင်လို့လှူတယ်နိဗ္ဗာန်ရဲ့အထောက်ပံ့ကောင်းနေနဲ့လှူတယ်ဝိပဿနာဉာဏ်ဤအချမ်းရံနေနဲ့လှူတယ်အရှုခံသဘောထားပြီးလှူတယ်ဒါအနဲ့အိပ်ပဲတူတူပဲဉာဏ်အနုယင့်ကိုပြောနေတာအဲလိုမျိုးနဲ့လှူတဲ့လူကတော့နိဗ္ဗာန်မဲ့ဖို့ပဲနဲ့တော့ရနိဗ္ဗာန်မဲ့ဖို့မရဘူးလားတကယ်လို့နိဗ္ဗာန်မဲ့ဖို့မရသေးစီအောင်တော့အကယ်လို့များနောက်ဘဝနောင်ခန္ဓာဖြစ်စီအောင်တော့လှူခဲ့တဲ့အတွက်ကံအကျိုးပေးဖို့မရဘူးလားရှုမှတ်နေတဲ့အတွက်ဉာဏ်ကြိုးပေးဖို့မရဘူးလား။ဒါမြင်လှူနေရင်းနဲ့ရှုနေတဲ့ပုံကမှကံကောဉာဏ်ကောပါလာတယ်။ဘာကောဘာကော။ကံရဲ့ကြိုးပေးကပြည့်စုံခြင်း၊ဉာဏ်ရဲ့ကြိုးပေးကလွတ်မြောက်ခြင်း။ကံရဲ့ကြိုးပေးကဘာရော?ပြည့်စုံခြင်း။ဉာဏ်ရဲ့ကြိုးပေးကလွတ်မြောက်ခြင်း။ကံပြည့်စုံလဲပြည့်စုံမယ်၊တန်တရာကလည်းပဲနဲ့တော့လွတ်မြောက်မယ်ဆိုတော့ဒီလိုလူမျိုးကြတော့ဘုရားမချီးကျူးဘူးလား။အချီးကျူးတယ်တဲ့အဲ့ဒါကိုဝိပဿနာဉာဏ်ကြီးအချံရံလို့ကဝိပဿနာရဲ့အချံရံလို့ကဆိုတော့နားမလည်ရင်တဆင့်စကလုံးပြောင်းလိုက်ဝိပဿနာကိုအထောက်ကူပြုဖို့အဲ့ဒါကိုပဲအထောက်ကူပြုုံနဲ့မကဘူးဂျီဟာကိုပဲလူနေရင်းကိုပဲရှုမယ်တမ်းမယ်ဆိုရင်တော့ဝိပဿနာဉာဏ်ရဲ့အရှုခံအလို့ကဒီအလူကိုလူကြံတမ်းကြမယ်ဆိုရင်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးပြီးနိဗ္ဗာန်မဲ့ဖို့ရနိုင်တယ်ဇောပြီဘုရားရှင်ကိုတော့ကအလူကို
ရှင်မျိုးတိုင်တိုင်ဝေဖန်ပြီးဟောတယ်အလူဘယ်နှမျိုးဒါပြန်အားလုံးတကားတော့ဒီအလူရှင်မျိုးထဲမှာလူကြတန်းကြမယ်ဆိုအာထမမြောင်အလူလေးဖြစ်ဖို့မလိုဘူးလားလူသိတဲ့အလူပဲဖြစ်ဖြစ်လူမသိတဲ့အလူပဲဖြစ်ဖြစ်ဒီရှစ်ခုဖြစ်အောင်လုပ်ကတ္တပဘုရားရှင်လက်ထက်ကဂေါရမမြတ်စွာဘုရားရှင်လက်ထက်ကတိမ်ထဲမှာသံဃာတော်များစုဝေးဖို့ဆိုပြီးစုလာတယ်တရားတော်မှောင်လာတဲ့အခါထဲထဲမှာလင်းလင်းချင်းချင်းဖြစ်ဖို့အလင်းတိုင်များစီမီးတိုင်များပူဇော်ရအဲ့လိုစီမီးတိုင်များပူဇော်နေတာတောင်မှတတိလက်လွတ်မနေပဲနဲ့ဒီအလင်းတိုင်လေးပူဇော်တာနိဗ္ဗာန်မဲ့ဖို့လိုချင်လို့ပူဇော်တာမလိုချင်လို့နိဗ္ဗာန်မဲ့ဖို့လိုချင်ဝိပဿနာအလုပ်ပဲနဲ့တော့လောကမှာဆိုပြီးတော့အလင်းတိုင်လေးစီမီးတိုင်လေးပူဇော်ရင်းနဲ့ဝိပဿနာတင်လိုက်လို့ယဟန်ကိစ္စပြီးသွားတာဒီသာသနာတော်မှာအများကြီးရှိတယ်စီမီတိုင်းလေးလွှတ်လိုက်တော့တက္ကရာကမာတို့စီလေးကပြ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 နဲ့ညီလာတယ်။ဒိုက်ကတန်လေးရှုလိုက်တယ်ဖြစ်ပြတယ်မမြင်ရဘူးလား။ဒီမီတိုင်းလေးလွှတ်လိုက်တော့တက္ကရာကမာတို့လေတိုက်တဲ့အခါဟိုဘက်ရင်လိုက်ဒီဘက်ရင်လိုက်ဆိုနိုင်ရမှာမြင်နေရတဲ့ထင်နေတဲ့အယုတ်တွေကလည်းလှုပ်လိုက်ရှာလိုက်ဖောက်ပြန်လိုက်ပျက်စီးလိုက်တယ်မဖြစ်ဘူးလား။အဲ့တော့လှူနေရင်းတဲ့ကိုသူမြင်တဲ့မြင်စိတ်ကလည်းပြက်တယ်ကြားတဲ့ကြားစိတ်ကလည်းအဲ့ဒါလိုနဲ့ဝိပဿနာတင်လိုက်တဲ့အတွက်အလင်းတိုင်းလေးလှူနေရင်းနဲ့ဟိုဖိဿတွေဘာတွေကမ်းပြီးတော့လူတွေအများကြီးကိုပင့်ဖိတ်ပြီးလူတာမဟုတ်ဘူးနော်တိမ်ထဲမှာကြောင်းမှာအိမ်မှာအလင်းတိုင်လေးလှူရင်းနဲ့အဲဒီနောက်ကဝိပဿနာတက်လှမ်းလိုက်တဲ့အတွက်မဉ္ဇဉ်ဘုံဉဏ်ရသွားတဲ့တာရကတွေရှိတယ်။ဒါကြောင့်လူကြတန်းကြတာကလူသိတဲ့လူဖြစ်ဖြစ်လူမသိတဲ့လူပဲဖြစ်ဖြစ်အိမ်တွင်းလူတဲ့လူပဲဖြစ်ဖြစ်အိမ်ပြင်းမတ်တက်ကြီးထိုးပြီးလူတဲ့လူပဲဖြစ်ဖြစ်နောက်ကဝိပဿနာဉဏ်ခြံရံဖို့မလိုဘူးလားနောက်ကဘာညာခြံရံရမယ်နဲရာများတာကအေးမကြည့်ဘာခြံရံဖို့လောကီတန်ဖို့နဲရာများတာကအေးကြည့်သလားလောကီစကားနဲ့ကောင်းနေမကောင်းဘူးဆိုတာကအေးကြည့်သလားဘာခြံရံဖို့အေးကြည့်ဝိပဿနာဉာဏ်ခြံရံဖို့အေးမကြည့်ဘူးလားမိဘတကားတကားမတော့ထမင်းလေးခူးပြီးလှူတယ်ပေါ့ခေါဆွဲတုတ်ကလေးဝယ်ပြီးလှူတယ်ပေါ့ကော်ဖီခွက်ကလေးဖြော်ပြီးတန်ကနာမိဘကြွေဒါလည်းလှူတာပဲပေါ့မိဘဖြစ်တဲ့သူကရည်နွေးလေးကြိုက်လို့ထမင်းစားနေတော့ရည်နွေးလေးငှဲ့ပေးလိုက်တယ်ဒါလည်းပါတယ်တော့လှူတာပဲပေါ့အဲလိုလှူတဲ့အလှမျိုးဇွေရင်မျိုးချာယေရှုရှင်လှူတဲ့အလှမျိုးဖြစ်စေအောင်တော့နောက်ကဝိပဿနာဉာဏ်ခြံရံဖို့မလိုဘူးလားအဲလိုခြံရံရင်ပြင်ပရိစ္ဆသမုပ္ပါလေမာလာပြတ်ပါလားကြောက်လို့ပဲလှူလူပြဝိပဿနာဉာဏ်ချမ်းရံသင်္မီနောသင်္မီနောဘာတဲ့တော့ရောက်လာလို့အာနာလို့ပဲလှူလူဘာချမ်းရံရမယ်ဒါဖြင့်ရောက်လာလို့လှူတဲ့အလှမလှူနဲ့လို့ပြောသလားအဲ့လိုပြောလိုက်ရင်အေဝတ္တရားမကြေပြွန်တဲ့ပုံကိုဖြစ်သွားမှာပေါ့ဒီလေသူကရောက်လာတယ်အာနာပါတယ်ထမင်းစားပါအောင်လို့ဖိရင်နဲ့ရှုဖို့ကိုယ်တန်တန်လေးတက္ကရာကတော့အနာဂတ်မတည်သေးဘူးဆိုရင်ကြောက်တန်လန့်တာလည်းရှိမှာပေါ့ကိုယ်အန္တရာယ်ပြုမှာဆိုလို့ပေးရတယ်ကမ်းရတယ်ဆိုရင်လည်းပဲပေးရင်ကမ်းရင်လှူရင်တန်းရင်လည်းဘာလို့အမှားတော့ရှုဖို့အားလုံးသဘောပေါက်ရလားသူကကိုယ်ပေါ်မှာဂျေဇူးပြုခဲ့တာကိုယ်ကလည်းတုံ့ပြန်ပြီးဂျေဇူးပြုရမှာပဲပေါ့လေအဲ့လိုနဲ့ယေရှုတုံ့ပြန်ပြီးလှူတဲ့အခါလည်းပဲဘာလို့အောင်ရှုဖို့သဘောပေါက်ရဲ့လားသူကနေပြီးတက္ကလာဒါလေးလှုပ်လိုက်မှသူတီကဒီလိုလေးပေါင်းတဲ့ဆက်ဆံရေးလေးအစဉ်ပြေပြီးအခွင့်ရေးရမယ်ဆိုတဲ့မျောလင်းချက်တဏှာကလည်းပဲယဟန္တာမှမဟုတ်သေးတာတက္ကတော့မရှိဘူးလားရှိမှာလားကိုယ့်အတွက်မလိုပေမဲ့မိဘအတွက်ကိုယ့်အတွက်မလိုပေမဲ့သားသမီးအတွက်ကိုယ့်အတွက်မလိုပေမဲ့မိဘမောင်ဘွားတွေအတွက်လိုအပ်ချက်တွေမရှိဘူးလားအဲ့လိုအပ်ချက်တွေရှိလို့လှူမယ်ဆိုရင်လည်းဘာလို့ရမလဲဝိပဿနာရှုဖို့မလိုဘူးလားဒါလိုချင်လို့လှူလဲဝိပဿနာပဲနဲ့တော့ရှုကြောက်လို့လှူရင်လဲသူကပေးဘူးလို့ယေရှုစတဲ့လို့လုံးနဲ့လှူရင်လဲဆွေမျိုးဝတ္တရားနဲ့အာနာပါနာနဲ့ရောက်လာလို့လှူရင်လဲဝိပဿနာရှုဖို့မလိုဘူးလားလိုသလားအဲ့လိုဝိပဿနာရှုလိုက်တာနဲ့ရှေ့ခေါနှမျိုးဟာနောက်ပိတ်ဆုံးရှစ်ခုမြောက်အလှူဖြစ်သွားမယ်ရှိခုနှစ်မျိုးကနောက်ရှစ်ခုမြောက်လူပဲနဲ့တော့ဖြစ်သွားမယ်။ကြော်ကြားခြင်းတဲ့သဘောလည်းပဲလူပင်ကိုယ်သဘောသဘာဝအရာမရှိဘူးလားရှိပါလား။ကြော်ကြားခြင်းတဲ့သဘောလည်းပဲလူပင်ကိုယ်သဘောသဘာဝအရာမရှိဘူးလားရှိပါလား။ကြော်ကြားခြင်းတဲ့သဘောလည်းပဲလူပင်ကိုယ်သဘောသဘာဝအရာမရှိဘူးလားရှိပါလား။ကြော်ကြားခြင်းတဲ့သဘောလည်းပဲလူပင်ကိုယ်သဘောသဘာဝအရာမရှိဘူးလားရှိပါလား။ကြော်ကြားခြင်းတဲ့သဘောလည်းပဲလူပင်ကိုယ်သဘောသဘာဝအရာမရှိဘူးလားရှိပါလား။ကြော်ကြားခြင်းတဲ့သဘောလည်းပဲလူပင်ကို
ကြောကြခြင်းတာနဲတာနဲ့များတာกว่ามาပဲရှိมาပဲရှိလည်းပဲမတတ်နိုင်ဘူးကြောကြခြင်းလို့หลุมิရင်လည်းไอ้หลุတဲ့หลุวิปัตตนาပဲเนี่ยတော့ชุဒါပြင်တကားတော့ရှေးပိုင်းက9မျိုးကိုနောက်ကวิปัตตนาညံလေးနဲ့တို့လိုက်တဲ့အခါကျတော့อัธมะမြောက်หลุซင်းเนี่ยမပါဘူးล่ะပါရင်ဖြစ်ဖြစ်မမြင်ဘူးล่ะဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံရင်นิพพานမဲ့ဖို့ရနိုင်မရနိုင်ဒါပြင်ရှေး9မျိုးကိုชุလိုက်ရင်8ခုမြောက်หลุဖြစ်တယ်ရှိခုနှစ်မျိုးကိုရှုလိုက်မှတ်လိုက်ရင်ပါတယ်တော့ဒါပြင်အရေးပါတာမှတ်တာလှူတဲ့အခါရှုဖို့လိုရင်းပဲအရေးပါတာလေးမှတ်တာလှူတဲ့အခါပါတော့အရှင်မြတ်အရှင်ပြုလာတော့ဘုရားရှင်ကိုတော်မြတ်ကပြောပါတယ်အလှူလို့ပြောတယ်နာသတာအလှူစင်းနေထဲရမလားစိတ်ထဲမှာတောင်တွေးမြောက်တွေးမတွေးနဲ့ရှုဖို့သာလိုရင်းပါဖို့သာလိုရင်းအာရုံသဘောပေါက်ကြရဲ့လားဘာဖို့လူရင်းပါလေအရှင်များလူကြတန်းကြတဲ့အခါတပြောအသက်သက်လို့လူအားမလားကျက်သားဝက်သားနဲ့လူအားမလားအေးရှုဖို့သာလူရင်းရှုဖို့သာပါတော့တပြိတော်တန်ဃာတော်ပြင်းတဲ့အခါစုံပြင်းရမလားမပြင်းရမလားအေးရှုဖို့သာလူရင်းတချို့ကတန်ဃာတော်ပြင်းတာတောင်မှ၄ပါးမပြင်းကောင်းဘူး၅ပါးပြင်းကောင်းတယ်မဆုံးရဘူးမရမယ်အမျိုးမျိုးမရှိဘူးလားအဲဒါမဲ့အရေးကြီးတာပါတော့ရှုဖို့သာလိုရင်နေစာရောက်သွားတဲ့ပုဂ္ဂိုလ်များကြ3ရက်မှ5ရက်မှ9ရက်မှဇာတိဖြင့်လောကတံလောကသဘောရာကန့်တတ်တာတွေမရှိဘူးလားဒါကတော့1ရက်နဲ့လှုပ်လှုပ်2ရက်နဲ့လှုပ်လှုပ်ပါတယ်တော့ရှုဖို့သာလိုရင်အားလုံးသဘောပေါက်ရဲ့လားတတ္တဝါဆိုတော့ကိုယ်ခန္ဓာဒုက္ခရောက်မှာကောမကြောက်ဘူးလားအဲကြောက်လို့လူရင်လည်းပဲရှုဖို့သာလူရင်ပါဖို့လူရင်အေးဒီစကားလုံးလေးတစ်လုံးပါသွားစေခြင်းနဲ့ပါတဲ့တော့ရှင်ပြူပြူယဟန်ခန္ဓာပါတဲ့တော့ယဟန်ခန္ဓာတော်မှာယဟန်အဟောင်းကိုသိမ့်မဲ့တတ်တဲ့ယဟန်အသစ်ပဲခန္ဓာပါတဲ့တော့ရှုဖို့သာပါတဲ့တော့လူရင်ဗလာစာအုပ်ပဲလူလူပြိကသုံးပုံပဲလူလူပါတဲ့တော့ရှုဖို့သာပဲနဲ့တော့လိုရင်လိုရင်အရင်ရေးကြည့်တယ်နော်အဲ့လိုနဲ့ရှုနေရင်ဖြင့်အဲ့ဒီလှူနေရင်တန်းနေရင်နဲ့ရှုနေတော့လှူတဲ့ကံကအရှုခံနောက်ကနေတတိထားပြီးလိုက်ကြည့်နေတာကရှုညံအရှုခံကိုရှုညံနဲ့လိုက်လိုက်တော့လှူရင်နဲ့တဖြတ်ဖြတ်ပြက်နေတာမြင်လိုက်မယ်လှူရင်နဲ့ဘာတဲ့တော့ဈာစိတ်တွေလည်းပြက်မြင်စိတ်တွေလည်းနာန်စိတ်တွေလည်းတွေးစိတ်တွေလည်းဒါပြန်ကိုတန်တန်ကိုလှူနေရင်းနဲ့ညံနေကြလိုက်တော့အချစရာမရှိအောင်တဖြတ်ဖြတ်ပြင်နေတာပဲတော့မြင်လိုက်မယ်။ဒါတဖြတ်ဖြတ်ပြင်နေတာဘာသစ္စာ။သိမှန်နေတဲ့ညံကမေဃသစ္စာလဲဝင်လာတော့လူနေတာတန်းနေတာငါပဲလို့လူနေတာတန်းနေတာကြောကြမှုလိုချင်လိုက်တာလို့လူနေတန်းနေတာငါလိုလူဘလူရှိသလဲလို့တဏှာမာနဒိဋ္ဌိလာသေးလား။မလာဘဲနဲ့ပြိဿသမုပ္ပါမပြတ်ဘူးလား။ပရိစ္ဆသမုပ္ပတ်ပြည့်ရင်နောင်ခန္ဓာရသေးလားနောင်ခန္ဓာမရလို့ဩနာတိနဲ့တကွဒုက္ခမျိုးစုံလက်တာကနိရောဓသစ္စာဒါပြန်လှူရင်းနဲ့ရှုရင်သစ္စာ၄ပါးတပြိုင်တည်းထက်ပါလိမ့်မဆိုင်ဘူးလားဆိုင်မလားလှူရင်းနဲ့ရှုနေရင်သစ္စာ၄ပါးတပြိုင်တည်းမဆိုင်နိုင်ဘူးလားအေးဆိုင်နိုင်တယ်လို့မှတ်ပြီးတကားတကားမလို့သူတော်ကောင်းစိတ်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်သောကြောင့်လူသိတဲ့လူဖြစ်ဖြစ်လူမသိတဲ့လူပဲဖြစ်ဖြစ်နည်းနည်းလူဖြစ်ဖြစ်များများလူပဲဖြစ်ဖြစ်တရားတော်သာသနာတော်နဲ့နှိနှွယ်ဆက်ဆက်တဲ့ပုဂ္ဂိုလ်တွေကိုလှူတာပဲဖြစ်ဖြစ်မိဘဆွေမျိုးတွေကိုလှူတာပဲဖြစ်ဖြစ်ဂုံဂုံပြောမယ်ခွေးကလေးကြောင်ကလေးကြွေးတာကအစအရှုခံလောက်ကြပါတယ်တော့အာရှင်မြတ်တပည့်တော်ကလှူတော့လူချင်းမရဲ့ဖယားဒါပေမဲ့တပည့်တော်တို့ကလုံနေကိုင်းနေရှာနေဖွေနေရတယ်ပြောတခတ်တလေတွန့်တိုတဲ့စိတ်လေးလဲရှိပါတယ်ကိစ္စမရှိဘူးတွန့်တိုတဲ့စိတ်လဲတခြားလားရှုခံလားရှုခံပါဘုရားလူကျင်တန်းကျင်တဲ့စိတ်လဲပါတော့ရှုခံပါဘုရားထပ်တင်တာထပ်တင်တာလူတိုင်းလူတိုင်းကလှူမယ်လို့အခါခါသိမ့်တရားပေါက်တယ်လို့ကြီးပဲလဲမထင်နဲ့ဩတခါလေကိုဘဝရဲ့အနေထားရရှေ့နဲ့နောက်နဲ့တိုင်းထွာချင့်ချိန်နေရတော့တွန့်တိုတဲ့စိတ်လဲပဲပေါ်တတ်တာပဲမပေါ်ဘူးလားဆွေတွေမျိုးတွေပေးရကမ်းရပဲဆိုပေမဲ့တွန့်တိုတဲ့စိတ်ကလေးလည်းပေါ်ခြင်းပဲနဲ့တော့ပေါ်မှာမပေါ်ဘူးလားပေါ်မှာလားပေါ်ပါပါဘုရားကာရကံအခါခါသိမ့်ပေးမယ်ကမ်းမယ်ကြီးပဲဒီလိုစိတ်မျိုးတော့မပေါ်နိုင်ဘူးလေ
ဘုဒ္ဓဇင်ဆိုတော့ဘုဒ္ဓဇင်စိတ်တခါတလေတွန့်တိုတဲ့စိတ်လည်းပဲနဲ့တော့ပေါ်မှာအဲ့တော့တွန့်တိုတဲ့စိတ်ပေါ်တယ်ဆိုကိုယ့်ကိုယ်ကိုအားတော့မငယ်နဲ့နော်တွန့်တိုတဲ့စိတ်လည်းပါတဲ့တော့အရှုခံပါပဲရှုဖို့သာလိုရင်ပါတဲ့တော့လူတဲ့အခါလဲပါတယ်တော့ရှုဖို့သာလိုရင်မလူဖြစ်တဲ့အခါလဲရှုဖို့သာလိုရင်အဲ့တော့လိုရင်အလောက်ကိုလောက်ကြပါဆိုတာတရားပွဲတစ်ပွဲလုံးတိုက်တွန်းတယ်လိုရင်အလောက်ကိုလောက်ဖို့တိုက်တွန်းတယ်နော်ဘာလို့ဆိုဦးစင်းကတက္ကရာကမတွေဆွေမျိုးညာတက္ကအရာထားတော့အစားအရာခတ်သိမ့်တက္ကတလီကိုမှလောက်ဖွယ်ကိစ္စတွေရှိတယ်လေမိအဖအိုတွေကိုပေးဖို့ကမ်းဖို့ညီကောင်မောင်နှမတို့ချီးမြှောက်ထောက်ပံ့ဖို့ဒါမျိုးတွေရောမရှိဘူးလားရှိပါရှင်ရတော့ကိုယ်လာသာရိတ်ခါကိုခွဲခြံဝေဖန်နေရတာမရှိဘူးလားအဲ့လိုခွဲခြံဝေဖန်နေရလို့ကိုယ်စိတ်ထဲမှာမသက်မသာမဖြစ်နဲ့အဲ့လိုခွဲခြံဝေဖန်နေတာလဲတခြားလားရှုွက်ပဲလားဒါဖြင့်တကားတော့ဘာဖို့လူရင်တတလောစားလဲစားဖို့ဘာရဲတော့ဘိနာကပန့်တကူသားရလို့ကြက်သားဝက်သားစားမယ်ဆိုလဲစားဖို့ပါတော့ရှုဖို့သာလိုရင်ဒီတော့တရားပွဲတစ်ပွဲလုံးတရားတခွန်းပဲပြောတယ်ဗါရဲတော့ရှုဖို့သာလိုရင်ဒကာဒကာမတို့လူတွေဆိုတော့လူတော်တွေမတိုးရဘူးလားကောင်းလဲပဲဖြီးရမှာပဲညံ့တာလဲသိရမှာပဲနှာခမ်းလဲပြောပါပြောပါနှာခမ်းလဲပါတော့ဆိုရမှာပဲဒါပေမဲ့ဒါပေမဲ့ပါတော့မလောက်တာမှာဆိုလို့သိနေရတယ်ရှုဖို့သာလိုရင်းမဲ့အာလုံးသဘောပေါက်ရလားယုံသွားတော့ယုံအဝိဝေယာမှာပေါ့ကြောင်းသွားတော့အိုးတကားတော့ဝိချင်ရဝေပါတော့ရှုဖို့သာလိုရင်းပါဗျာဒါပေမဲ့ဒီနေ့ဘုန်းကြီးကဘာသိရင်တော့ရှုဖို့သာလိုရင်းပါဗျာရှုဖို့သာလိုရင်းဒီတပုတ်ပဲဟောတာပဲဒီတခွန်းနဲ့ဟောနေတာပဲအဲကောင်းဖြစ်ခြင်းလည်းဖြစ်ပေါ်ရှုဖို့သာလိုရင်းပဲမျက်နှာသိခြင်းလည်းသိပေါ်ပါတဲ့တုန်းရှုဖို့သာလိုရင်းပဲနှာခမ်းဤပါးဤလည်းပဲကိုလူတော်သူတွေသွားတော့သူ့အထိုက်အလျောက်တော့လောက်ကြရမှာပဲဒါပေမဲ့ရှုဖို့သာလိုရင်းဒီစကားတခွမဲ့သာမှတ်လိုက်တော့နော်အဲလိုရှုလိုက်တယ်ဆိုတော့ရှေ့ကအရှုခါကိုနောက်ကရှုညံလိုက်လိုက်တော့တစ်ချိန်မှစိတ်နှစ်ခုမဖြစ်ကောင်းသောကြောင့်ရှုညံလိုက်တဲ့အချိန်မှရှုအရှုခံနေရှိသေးရဲ့လားရှိရကမရှိတော့တာဖြစ်ပြီးရင်ဖြည့်ပြက်ကဘာသစ္စာရှုမှတ်နေတဲ့ညာကမကသစ္စာလာရင်တည်သွားတဲ့တဏှာကသမုဒိယသစ္စာတဏှာချုပ်ရင်နောင်ခံနာရသေးလားနောင်ခံနာမရလို့တရားရကမှာတို့ကိလေသာမှုတွေညှိမ့်ဘုနာသေးတွေလွတ်သွားတဲ့နေရာကဒါဖြင့်သစ္စာ၄ချက်တစ်ပြိုင်တည်းထဲပါဖို့အရေးရှုဖို့သာလိုရင်းပဲလို့မှတ်ယူခြင်းသုံးကြစေကုန်သတည်း